lavi, me lavi ya. Gata mi ma si le, a keke ta si nau si ma na miao. A me ka go pe me he, me ka go pe me he. Gata mi, a keke re tui ra, a me o ta la, ja la. Gata mi ya.เต้าจ๋าตะมี้เนาะหอกๆๆๆไปเต้าจ๋าตะมี้เนี่ยดีเนี่ยแท้มาเต้าจ๋าตะเน้นหาตาตะมี้ดิอกုံเนาะญั่นแหละเฮ้ยกะยู้ใส่อ่ะมั้ยกะยู้ใส่อ่ะมั้ยอะทุทะเพชงาตะมี้เต้าจ๋าตะมี้เนี่ยจ้ํามาเยอะกะยู้ใส่หอกๆๆเมียตบ่าวะเบ้อเนี่ยดิอาลงตาสีไปมั้ยเฮ้ยเข้าไปนะตะมี้โหเลเลยาริผิดท้องอ๋อเลยจี้ซ้องๆช่องซ้อมมาบ่าเนาะเบ้งาตะมี้เยเลริยาริผิดท้องเจ็บเลยส่วนเองอเมใจ่ตัดแต่กาวยินบ่าละแพทย์อมวยไดพยองไดเมียวสัตตาเฮ้ฮ้อๆกันเมียวมายอมมาจีเล่มาซาเลิกได้ลูกนี่อ่าลงอ่ะเตยซูเนี่ยเตยมาเฮ้อเมียจောက်ไต่ชิมมาวยงจีบาเลยเลซ่าบาเลยอเมียโหยงจีเลซ่าเนี่ยกูสอปัดตาบาเลยเมียแล้วหัวหน้าบาดิเฮ้ยมาเลยกูนี่จะตลกนี่เลยมาเนี่ยเลยมองยิ้มจี้อ่ะกูรู้อยู่ว่าเราไม่รู้หรอกเอ้เดเนี่ยดูเข้าไปเลยกูจะดีว่าหมดป่ะกูไอ้เจเนี่ยดีเนี่ยมาตราซ้อมพวกตาวันจ้าลงยอดလူချင်းအားလုံးဒီနားတွေမရောက်ဘူးလို့လိုက်ကြည့်။ဘာများဘူးလို့ပြောရမလဲ။ကိုရှိမှဝင်ပြီးနေတာ။ဘာနဲ့လဲ။မောင်ရဲ့အရင်နေရာတယောက်ဖြစ်ပြီးတော့နတ်တွေပါလိစိတ်ဝင်စားလို့။စိတ်ဝင်စားလို့တော့ဟုတ်အောင်ဘူးလေ။ဘူးဒူတာပေါ့။ကျွန်တော်ကအင်ဂျင်နီယာဆိုတော့နေတကာရောက်တယ်လေ။နေတိုင်းနေတိုင်းမှာသူ့နေရာလည်းပူစားလာတယ်ဖြစ်။ခုတ်တာပေါ့ကွာ။အဲ့ဒီမှာဝင်ပူနေတဲ့နတ်ကဥရုနယ်မှာတော့ကြောက်တိုင်အရှင်သခင်မနတ်လို့ခေါ်တယ်။ကြောက်တိုင်အရှင်သခင်မနတ်သူဝင်မှုပြီးပြောတဲ့စကားအတိုင်းတကယ်မှန်လို့လား။မှန်တာပေါ့ကွာ။ကြောက်တိုင်အရှင်သခင်မကိုစော်ကားတဲ့လူပါနေအာလုံးဘေးတွေ့တာ။တို့တနည်းသာရီတိုင်းမှာတော့ကြောက်တိုင်အရှင်သခင်မကိုအာလုံးဥွေကြတယ်။เจ้าต่ายฉีกตัวมากูสอกกายบี้ตุ่ยเลยสรเอาโคก็โคละเมียอินญีเนียปัญญาดัดเดียวสรไม่ยอมทีเจ้าต่ายอศีทခင်มากูสอกกาลุทุกข์ยောက်ตัวได้เดียวสิเมนตุ่ยเย็นเลยสรเอาตุ่ยกันမတူဟာဦးလေးတက်လာဟောအဲ့ဒါလည်းပါလာတာကိုထိုင်ပါဦးလေးထိုင်ဦးလေးထိုင်နေဖျားလဲလာ
没事我来给他们把东西。他给咱们修了屋里。第二个里啊，没有来的一年里，都你妈在扫铺的。对啊，交代些的，起码得办得了。人生问啥呢？没有对中的，不要来吧，乖。不要也蛮无理呀。交代些的，起码得办得了。今朝对中的没搞，这下流的呢，对中的掌握嘛，今朝不要办了。OK， 我过了，就对的嘛，那个。这些猫哩，阿古鲁妈要叫对呀啦哩。交代现在看猫了，前面不说八大来罗猫哩耶。啊，好，我拜托你，谢谢你交代现在看猫哩，八大别对中你表表来吧。第六呀，今朝等你交代我买来吃中好。我嘞嘛，打工下来了，老龙骗你。打工完了，这高毛下楼的。我输掉就你。打工嘛，把被硬币端下铺上帮你。多嘞嘛，时间嘛，告诉我嘞，打工面破产了不的。哈，古巴图，你多嘞嘛，包包给小苗了呢，就是提多一张了，交代什么，都交代的呀。呀。小点心嘛，少少点做。大工你都不要嘛不？我都表里给你完了，我都。妈的，没加入。加入不？小点心嘛，都没有没得没脸上露露身，都干别的了，干嘛还点他呢？阿弟，小点心嘛，我过来追见了。我过来追你完了。好的，我来吃个猪奶奶。都先把我逼死逼嘛。我都表里给你完了。嘿，把土收来搞。我路走在什么？没过关，没有几个的，我傻他的。等你三年，等下得撇的，等我过来一点兵。招人行吗？算我哪位兵兵？我师傅，我没把我骗掉吗？兵兵，
ไม่ยอมจ้าวเองขมย้ายอยู่จ้ากูมาดูตัวเดิมมาป้ามีนี่ลูกฮะป้ามีป้าป้าป้าลูกป้ามีนี่ลูกเดิมมาองตัวเดิมมาเจ้าเดิมเชียงมาสอกาบีป้าก็ยังเช่าเบี้ยเลยฉันว่าจ้าวเดิมไม่ยอมจ้าป้าดูเบี้ยมาเราเลยป้าสมยิ่งดูแต่ละน้องน้ำเลยบุล่ะตัวเดิมเต่าเนี่ยมาเลยตัวสาวน่ะเต่าเนี่ยยี่เอ็มมันมีอะไรจะพูดกูได้เชื่อส่วนเลยต้องมาเตี้ยบุล่ะตัวเต่าอาจจะต้องมาสัตย์เลยยอมจ้าวเองสุดยอดเลยอะไรก็ไม่ไหวจ
ကျောက်တန်ရှင်တခင်မအူပြောမဆူမဆော့ကားမိတဲ့အပြစ်တွေကိုခွင့်လို့ပေးပါလို့ကိုပါထူးရဲ့ကူစားတောင်းမှန်ပါတယ်ကျောက်တန်ရှင်တခင်မဘာထူးနင်ကငါ့ကိုဆော့ကားလို့နင် เตะได้อติอเป้มะเลยพะยานี่แหละแม้มานี่แหละไอ้มานี่กูซาง่าโอปูซอป้าตาไปต้องมันโลนี่กูงาเดี๋ยวละไปอเป้ไล่มั้ยพะยาเจ้าเจ้าได้ชิมมาเดี๋ยวเราสั่นมันติโลเจ้าเราสอกามิดาบะพะยาเจ้าเจ้าเลยคุณคุณคุณลงมาพะยา นี่ง่าโอไม่ยอมจีไม่โกกวนนี่ไม่สอกาเนี่ยง่าฮอดิตะเนตายตะเนลงสอกๆนี่ล่ะแห่เจ้าได้ชิมมาโอเจ้าชงจีบาเลยเจ้าเลเลเลลามาเลยเจ้าได้ชิมมาโอเจ้าชิวยอมจีเนี่ยเจ้าโกกวนมาเลยจ้ะเจ้า ရှင်မောက်တွေ့ခဲ့တယ်ဟုတ်လားဟုတ်တယ်မိမရေတော်တော်ကိုချက်ပြီးရှိရဲ့မိမရေချောက်တန်ရှင်မကတနင်္လာရီတတိုင်းလုံးကို तू ကစောင်းရှောက်တာရှင်ရဲ့ဖြစ်တယ်ကိုလေဟုတ်ချောက်တန်ရှင်မကိုစောကားခဲ့တာရှင်မတောင်းမှန်ခဲ့ဘူးလားတောင်းမှန်ဦးလေဘယ်ကောင်လဲမိမရေချောက်တန်ရှင်မက တက်တလုံးပူတော်ပါတာပါမယ်လို့အခရီးတွေပြေးခဲ့တယ်ရှင်ကြောက်တဲ့ရှင်မအောင်ယုံပါ့ဘို့လားယုံပါ့ဤမိမရဲ့ယောက်ျားယုံပါ့ဤနောက်ဆိုရင်လေကြောက်တဲ့ရှင်မအောင်ယောက်ျားဘာတော့မှမစော်ကားတော့ပါ
ကျွန်တော်ဒီရွာမှာပေါ့ကွာကျွန်တော်အရင်နေရာမှာဟုတ်ရုံကြီးလေးစားနဲ့ဒီကောင်းကြီးမောင်းကိုလက်ခတ်ဟာမိုက်တယ်ကွာ ကောင်းကြီးမောင်းနဲ့လက်ပတ်နဲ့မြည်နေလားရှင်တော့ဒုက္ခရောက်တော့မှာပဲဒုက္ခတွေတော့ရောက်ကုန်တော့မှာပဲဒုက္ခဒုက္ခတွေတော့ရောက်ကုန်တော့မှာပဲတော့ဒီကောင်းကြီးမောင်းနဲ့အမွေးနဲ့သားတွေလက်ဖက်တွေကလည်းကျွန်မကြောက်တဲ့ရှင်မောင်ကိုပူဇော်ပတ်တာလားတော့ဘာကြောက်တဲ့ရှင်မောင်မင်းကပါကြီးကမင်းကအဲ့ဒီကြောက်တဲ့ရှင်မောင်ငင်မှုတွေ့ဘူးလို့လူတွေကဒီတဆိတ်ရှင်အဲ့ကြောက်တဲ့ညူသွားပြီ
ဟာမင်းယောက်ျားအိမ်ဦးနာပဲကိုမလားရေတော်ပါတော့ဟိုအဲ့ဒီကြောက်တိုင်ရှင်မလေးသူစိတ်ဆုံးအောင်လုပ်ရင်ဒုက္ခပေးတတ်တယ်ဆိုရှင်မသိဘူးလားမသိဘူးကွာအယုံကြည်ရမရှိဘူးကွာကိုမလားမပြောပါနဲ့တော့ရှင်မူးလူနဲ့ရှောက်ပြောမနေနဲ့ကြောက်တိုင်ရှင်မကိုလေအမြဲဆုံးတောင်းပန်လိုက်မတောင်းပန်ဘူးဆိုရင်တော့ရှင်ဒုက္ခရောက်တော့မယ်နော်ရောက်ကျင်တဲ့ဒုက္ခရောက်မလဲလေကွာမြင်းနာကွာမြင်းနာကွာဒီဘလာဆိုတော့ငါ့ကိုမယုံကြည်ဘူးကိုယ်ကိုယ်သူများပူဇော်ပါသထားတဲ့အစာအသောက်အရက်နဲ့ဘူးပြည်ဒီငမိုက်သားကိုငါမှတ်လောက်သားလာအပြစ်ပေးမှဖြစ်တယ်过来，过来，先把你拿来，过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 来，ကိုမရရှိကျောက်တိုင်ရှင်မှာစပါးပူတော်တော်နဲ့ကျွန်တော်ကလည်းတော့ဒီကနေ့မျိုးကိုလိုပြတာပါပဲနော်။ဟုတ်လား။ဒီတော့အဲ့ဒါကိုကျောက်တိုင်ရှင်မှာတော်တော်ဒေါသထွက်တယ်။တောင်းမလို့ရမှန်ထင်တော့ဘူး။ရှင်။တောင်းမလို့မရတော့ခလား။ဒုက္ခရောကိုလားဒီတော့ဒီမှာတော်နဲ့ကျောက်တိုင်ရှင်မှာပူတော်ပါလာတာ။ဒီမှာလည်းကိုလိုကျောက်တိုင်ရှင်မှာတိုက်တော့ဒုက္ခရောကိုပါလို့ဟုတ်လား။
ောက်တန်အရှင်သခင်မကြောက်တန်အရှင်သခင်မကိုကျမတို့သားမီးရကောင်းငင်းမောင်းများလက်ဖက်များအမွှေးတသားတိုင်းများနဲ့ပူဇော်ပတ်သပါတယ်ကျမတို့သားမီးကိုအရှင်သခင်မဆောက်ရှောက်ပေးတော်မူပါကျမသားလေးတော်ရဲမှာထင်းခုတ်သွားတဲ့အခါမှာလဲဘေးဥပါအန္တရာယ်များကင်းရှင်းအောင်ဆောက်ရှောက်ပေးတော်မူပါလတ်လာဘများလဲပေးသနာတော်မူပါအရှင်သခင်မကျောက်တန်အရှင်သခင်မတောက်လူသားမီးရဆင်းရဲပါတယ်ကျောက်တန်အရှင်သခင်မကိုတောက်လူသားမီးရရုံကြီးနဲ့ကိုးကွယ်ပါတယ်တောက်လူလေးဒီငါးပါးတီလာကိုခောက်ဝတ်ပစုကဲသူမဲအောင်ထိမ့်ပြီးမိခင်ကိုလုံးကျွေးနေရပါတောက်လူလေးချမ်းသာခြင်းပါတယ်တောက်လူလေးကိုချမ်းသာအောင်မဆာပေးတော်မူကကျောက်တန်အရှင်သခင်မသားရဲ့မ ਾਇ ရဘသူလဲသားတော်လေးတို့သားမိအမြဲတမ်းယုံယုံကြည်ကြည်နဲ့ပူဇော်ပါတာတဲ့ကြောက်တန်ရှင်ပါဗျာကြောက်တန်ရှင်တခင်ပါဟုတ်တယ်သားတော်လေးတို့သားမိကိုမစားဖို့အတွက်ရောက်လာတာအမေရှိပါတခင်ပါသားတော်လေးတို့သားမိဟာအကျွန်ုပ်ကိုယုံယုံကြည်ကြည်နဲ့ပူဇော်ပါတာငါးပါးတီလလုံးကြုံနဲ့ဖရာတရားတန်ငါဆိုတဲ့ယရနာသုံးပါးကိုကိုးကွယ်စည်းကပ်တယ်ဒါကြောင့်သားတော်လေးတို့သားအမိရွှေအိုးချီးမြှင့်ဗျာရွှေအိုးပေးမယ်ဟုတ်တယ်တခုတော့ရှိရွှေအိုးထဲမှာပါတဲ့ရွှေတစ်ဝက်ကိုသားတော်လေးတို့သားအမိတို့ကျန်တဲ့တဝက်ကိုသာသနာပြုဖို့လိုတယ်။ဂတိပြည့်ရင်သွေးအံပြီးတည်လိုက်မယ်နော်။မင်းမှာတစ္ဆာလူမှာဂတိတဲ့။သားတော်လေးဂတိတည်နိုင်ရွှေအိုးကိုယူ။ဂတိမတည်နိုင်ရွှေအိုးကိုမယူနဲ့နော်။ပြေးပြေးပါမယ်ရှင်ခင်ဗျာ။ဟိုသားတော်လေးတို့တဝက်ကိုပဲတုံးပါမယ်။တဝက်ကိုသာသနာပြုပါမယ်။ဒါဆိုရင်သားတော်လေးရဲ့ညာဘက်မှာရှိတဲ့တရက်ပင်အောက်ကိုသွားရွှေဦးချတာကျေးဇူးကြီးပါရှင်ခင်ဗျာရှင်ခင်ဗျာတော်ရရှင်ခင်ဗျာဟာမိုင်းညာဘက်တရက်ပင်ချင်းช่วยวุชิเหรอครับฮึบแล้วช่วยรู้ว่าล่ะช่วยได้มั้ยเนี่ยเว้ยตกใจจริงๆอ้าวโอเคมาตาล่ะเว้ยตกใจจริงๆจ้ามาจ้าล่ะครับช่วยกูตาตาผีจริงๆล่ะนอกนี่อ่ะเมียแหละเปียนอกเสียแหละดีอู้ดมาจิช่วยดิจ้ะช่วยดิอย่าอยู่ล่ะตาเมียถ้าเอาเบี้ยยะล่ะหม่ำเปียวซะตกเรียยะล่ะเมียเมียเมียไม่หอดตานี่ลึกล่ะทําไมจะได้ล่ะดีมาตาอเมียล่ะบลาซินแห่ซินသူတို့ဘာမျက်ရည်ပေါက်ကျင်းငယ်ကြမှာရလာတဲ့ပစ္စည်းမျိုးအမေမလိုချင်ဘူးတာအမေရလေဟာအမေသာဒီအသက်ကြီးရွယ်ထိဘာမှမလုပ်ခဲ့ဘူးလေခုပါလေတတော်လေးမှာထင်းခုံနေရောတောင်းနိုင်ရှင်တခင်မှာရောက်လာပြီတောင်းဒီရွှေဘူးပေးသွားတာအမေက
တယ်ရှင်တကယ်မဒီရှူကိုပေးသွားရလားဟုတ်တယ်မေဟုတ်ရဲ့လားသားရဲ့ပရိုဂျက်တော်ရရနာနာဘာဝတွေမကောက်သွားရလေလူရောင်ဖန်ဆင်းပြီးအောက်လမ်းပညာနဲ့အဲ့လိုလာပေးယူမီသုံးပြီးတော့ပေတတ်တယ်သားရဲ့ပြီးတော့တောက်မှားသွားပြီလေမေရဒီဒီစီကိုလေသားတို့တဝက်တော်ဦးနဲ့တဝက်ကိုတာသနာပြုပေးပါတဲ့ပေးထားတဲ့ဂရီပြတ်လို့ရှိရင်သူ့ရဲ့မီတိလိုက်မယ်တဲ့မေရမင်းတို့တားမလို့ကြောက်တယ်တကယ်ပါတကယ်မလားပေါ့ဒါဆိုအမေတို့ချမ်းသာပြီပေါ့နော်ဒါမင်းတို့ချမ်းသာပြီပေါ့နော်အမေရယ်ဗျာရွှေရိုးတလုံးကြီးရအောင်ချမ်းသာပြီပေါ့အမေရတားတော့လူနဲ့ပြည်ပြီလေအမေတရားတားစုတော့ပြည်ပြီအမေရကြောက်တယ်တကယ်ပါအမေတို့တကယ်မလားပဲဒါမို့အမေရတကယ်မလားအမေရကြောက်တယ်ရှိတကယ်ပါလောကကြီးမှာဘယ်အရာမှမတည်မြဲဘူးဆိုတာကျပနားလဲပါတဲ့အရှင်သခင်မကျပတဲ့အရှင်သခင်မပြီးရင်ခေါရီရွှေဘိုးလေးဟာရွှေတွေကိုတဝက်ကျမတို့သုံးပြီးကျန်တဲ့တဝက်ကိုသာသနာပြုဖို့လှူဒါန်းမှမယ်လို့ဂရုပေးပါလေအရှင်သခင်မအရှင်သခင်မရောက်ရပါဘွာသာဓုခေါ်ပါအမေကြောက်တယ်အရှင်သခင်မတမီးတော်အမေကိုသာသနာပြုဖို့ငွေများလာရောက်ပြီးလှူဒါန်းပါတယ်အမေအမေကိုတမီးဂရီပေးထားတဲ့အတိုင်းအမေပေးထားတဲ့ရွှေအိုးတွေကရွှေတွေကိုတဝက်ကိုသုံးပြီးတဝက်ကိုသာသနာပြုဖို့လှူဒါန်းမယ်လို့တမီးတော်ဂရီပေးပါတယ်အမေငါတမီးတို့သားအမိလေဖရာတရားတန်ကယရနာသုံးပါးကိုလည်းမမေ့ဘူးငါးပါးတီလာလည်းမြဲတယ်ဟဲ့အမေကိုလေယုံယုံကြည်ကြည်လေးလေးစားစားနဲ့ပူဇော်ပတ်တယ်အဲ့ဒါကြောင့်ငါသမီးတို့တားအမိကိုအမေကရွှေအိုးမစားထားတယ်ဟဲ့တခုတော့ရှိရဲ့နော်အမေအပေါ်ဂရိမတိသစ္စာမဲ့ရဲ့နော်အမေအမုန်းဆုံးပဲဟဲ့အမေအပေါ်မှာဂရိမတိသစ္စာမဲ့ခဲ့ရဲ့နော်အမေမစားထားတဲ့ရွှေအိုးတွေကရွှေတွေအားလုံးမိသွဲခဲတွေဖြစ်အောင်အမေလုပ်ပြင်ပါတော့အမေသမီးဂရစ်တီပါတယ်အမေကိုလည်းယုံကြည်ပါတယ်လေးစားပါတယ်အမေကျောက်တိုင်အရှင်သင်္ကမနဲ့တွေ့တဲ့အတွေ့အကြုံနဲ့အဖြစ်ပြက်တွေကတော့တကယ်အံ့ဩစရာပဲဗျာဟိုတန်းနဲ့ကိုပါထုကကျောက်တိုင်အရှင်သင်္ကမကိုဘယ်လိုမျိုးဝန်ဆောင်မှုနဲ့တွေ့ရလဲကျုပ်တို့တွေ့ခဲ့တာနှမနာဆန်းနဲ့တွေ့ခဲ့တာဗျဂျုံကလည်းတွေ့လိုက်တော့သူ့ဥစ္စာဆောင်ထင်ပြီးကျွန်တော်စီတွေခြုံချသွားတယ်ဗျမြမဆန်းပြီးအရန်ချော်အရန်လှတယ်ဗျဟိုတောက်တိုင်အရှင်သူမနတ်ဆိုတော့ဟိုလူလိုစကားပြောလာလူလိုပဲပြီးပြီးတတော်ကိုပြောတာဗျတောက်တိုင်ရှင်သခင်မဟာဥရုတနင်းတိုင်တိုင်ကိုစောက်ရှောက်နေတယ်နတ်စင်းဖြစ်နေတယ်ကျွန်တော်ကြောက်တိုင်အရှင်သူကဘလို့ဖြစ်လာလာလဲဆိုတော့ကျွန်တော်ရမ်းသိချင်တယ်ဦးလေးဟာသိတင်တာပေါ့ကွယ်ကြောက်တိုင်အရှင်သခင်မ38မိနစ်တည်းမှာတပါပါတယ်ကြောက်တိုင်အရှင်သခင်မဖြစ်လာပုံကတော့ဒီလိုချစ်လာတဲ့တက်တန်နဲ့ကြားနေပြီအခုချိန်ဒီမုံကြီးရဲ့အချစ်ကိုမင်းသိဘူးလားမင်းအောင်ပါရဲ့မင်းရောမဟုတ်
ตะคาเวละแท้จริงเลยว่ะละแท้ไปเลยยูนี่จะตะตันลงป้องเทินจริงลงมามองจริงพ่อจีเลยยกจากองปีตาสอนเนี่ยเมียงตาโหตะแท้ลงยูนี่จะป้องเทินมาเมียงเลยกระดิษฐ์สาปิวอ่ะเอเมียงตาเองอ๋อมองจีเมียงน่ะเปลี่ยนเนาะเมียงเนาะตัวจาอมีเนี่ยพาใส่ปูเหนียวเมียงอ๋อก้าวมาบีเมียงตาเอง นันดาลูกตะกี้จ้านันดาลูกไม่มามูเลยลูกก็จ้าหรอนันดาลูกไม่มามูเลยล่ะไอ้ยูตะกานี้มูเลยหึนันดาบลาเอาไปมูมูเอ๋อเราย่องเปลี่ยนไปจ้าเฮ้ๆๆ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 
ตอนนี้มันดาวนี้มันดาวนี้มันชื่อเนี่ยจะสกาวอยู่กดโทรไล่กดโทรไล่ดอกคุณน่ะคราวนี้กูกูโนเตยเตยตอกซาดิโอเมียงดาวจี้ตั้วซะโลชิเมียงดาเล่นเต็มครับอ๋อเมจูยีเมียงดาวสวยคุณน่ะจะอืมจ้าเราจ้าเฮ้ๆเมจูยีนานะสวนบลาวชิเดซัวยันเลยจี้จ้าเปีย น้ำมาลีไม่เอาด้าเตยโซเล่นนั่งให้ด้าอ๋อน้ำมาลีโอ้มันมีอะไรพี่เอ๋ไม่เอาด้าไอ้ชิดูโอ้แต่มีโซเล่นตัวนี้เป็นอะไรฮะแต่มีโซเล่นตัวนี้เป็นอะไรไม่เอาด้า但面叔叔也讲话骄傲，太没标准，俺们家就没有的，你慢点思考，我标准的，我但面叔叔对了，给你，天天叫我标准，没有的，但面叔叫我什么标准标准呢？俺们家有什么标准呢？标准别来，姑娘俺那把三妹妹。啊标！ 好点吧？怎么又来了个嘛？少干么个路路？难道那怎么演撇了？难道那演撇咱们搞么？怎么？俺老么搞么嘞？没耶。
tua temui ulan lekang masa kamu galau dah le. Temui apa yang milah tau biar nabo. Nenah suruh kau ah, amian tau sah muiye ni dah temui. Tujuan kau temui leu nyudi time, penat leu mule. Hoi dia temui, nanti temui leh juga yau lah. Temui buat leu nyomu tu, tinggal leh lu tiao ni, apa lu? Lepas tinggal apa macam pido me? Temui ini nama biuji ni bawa apa eh? Apa pido le? Macam mana tada luna, tapi tada lama pangtai nang. Tapi ya macam mana tada luna, tada lama nene nang musor. Tapi mami dah nyanyi nene lucu lula. Si dia mi. Eh, betul le. Kau tanya siapa? Oh, tujuh kau di bawah dah, tanya siapa biola lah. Hebat le mi. Kau di bawah dah sor. อยู่ๆก็แกไม่รู้มั้ยเมนเตมี่มิตรปะเนี่ยอยู่แล้วปี้ซ้าบ่ซีซั่นไล่ไปแล้วฮะไม่เอาดอกตุ้มมีบ่าเนี่ยเทียนเนี่ยละแทบไปแล้วมันเข้าล่ะเข้าไปแล้วไอ้จ้าเนี่ยตัวเนี่ยตีจ้า对呀，我把军队的车，但没走了，谁不晓得？晓得没有？难道说的我？你在我们家？大妈，你知道不？没有照顾。 那那是为什么？我没有那么多东西，但没事呢，还特别不安心的，那姑娘那不要去。哎，秋英，那那是为什么？你怎么了？我家养的。 你还没掉的，我都忘记。姑奶奶，都记住，大年初三杀了。我到地上来就。大年初三的，哪能交代？姑奶奶，没有那，不能吃大米。吃大米就一样，吃大米，哎呦，吃大米，没有毛。姑奶奶。 他提啥呗？人家女儿随便的，姑奶奶没把的，好不了。没有那也没把的，说，多当人嘛啊！哦，你注意啊，没给掉当人说，都得看当女儿的，都得么看当多当人，而且你怪我嘛，我给注意。哦，姑奶奶，嗯，没有那，你爱我就对了，姑奶奶，看你。 酷毙了！哎，你终于毕业结束了，那就没有的。没有的，那因为第二天八路年了嘛。先得这样了吧？哦，没有的，哎。 姑奶奶，你，你这个没见着东西。刚你，俺老刚先提前了，就该掉下来吧。
Jauh ya cipu. Kau tanya so sama. Ha? Tanya so. Tanya so sudah kau yang jauh. Ngan nama jauh lebih jauh. Membiar yang mencari, mencari. Si mencari ni lepas itu lama ini dia. Tema kau ni nak. Di tu yang alam malu. Jauhku nak si melu sul. Si ni ada si. ใจง่ะการอยู่เรื่องผิดแต่ด้วยตายาลาจอมหมอเนี่ยตัวพี่ตัวเล่มุ่งเน้นอ่ะท่านไล่เหลือจีเยียร์ยาเด็ดดอกมาดีเปียสีบาร์เนี่ยมิวตีมิวตีจอมหมอเฮ้เสด็จจีปิดตุกับปัญญาสิเรนเนี่ยมิวยูโก้ใครมาเล่ามิวตีโลโก้ไม่ยากเลยนะมุ่งเน้นเนี่ยมันจะขนาดวิญญาณดอก
မျိုးရိုးတွေပျက်စီးပါလိမ့်မယ်ခင်ဗျာမျိုးတူလို့မတင်ကြောင်းပါခင်ဗျာစစ်သူကြီးမောင်တော်ဖះကနှင်းတာကြီးဒေတာကိုမျိုးတီချင်နေတဲ့စံသားဖြစ်ပေါ်နေတယ်ဆိုတော့ဝင်မင်းနဲ့စစ်သူကြီးတို့ကမောင်တော်ရဲ့စံသားကိုမဖြစ်ဖြစ်တဲ့နည်းနဲ့ဖြည့်ဆည်းပေးရမယ်မဟုတ်ဘူးလားမှန်ပါပါမိဖုရားကြီးခင်ဗျာဘယင်မင်းမြတ်ရဲ့စံသားအတိုင်းမျိုးတီလို့ရမယ်နီလန်းနေကိုကျွန်တော်မျိုးတို့ရှားဖွေခဲ့ပါမယ်ခင်ဗျာကောင်းပြီဒါဆိုရင်မောင်မင်းတို့ကိုယ်တိုင်ဒီဒေသမှာရှိတဲ့ရွာတွေကိုတွားမျိုးတီလို့ရမယ်နီလန်းနေကိုရှားကြံစေမှန်လားပါမိန်တော်မြတ်အတိုင်းပါဘုရားကြီးရတယ်ဗျာဒီဒီသားမှာမြို့တဲခြင်းတဲ့ဒီဒီသားမှာမော်ရန်အထန်းလိုင်းလျာကြီးတဘာဝဘေးစိုးတွေပေါ်ပါပြီနော်ဗျာဟုတ်ပါရဲ့စစ်သူရှင်မင်းဒီတဘာဝဘေးစိုးအန်ရည်ကြီးကဘယ်လိုတားဆီးကောက်လို့ရမှာလဲဗျာဒီဒီသားကရေရည်ကြီးလိုင်းတွေကထန်းမုန်တိုင်းတွေကတိုက်နေဒီဘေးစိုးအန်ရည်တွေကိုဘယ်လိုကာကွယ်တားဆီးရမလဲဆိုတဲ့အဖြစ်ကိုရှာလို့မရပါဘူးစစ်သူရှင်မင်းခုကျုပ်တို့ရောက်နေတဲ့ရွာလေนักเตยยัวอ่ะเนี่ยนกาတော့ตีเลยสมมาหลูဆိုရင်တွင်းဝင်စရာမရှိဘူးမင်းอ่ะဘယ်စစ်သူကြီးမင်းတို့တို့ဘယင်ကြီးကိုရှောက်တင်စရာစကားမရှိတော့တော့ခွေနန်းတော်ကြီးကိုပြန်လို့မဖြစ်ဘူးဗျအဲ့ဒီရောခြေခီးဆက်ကြပါစို့စစ်သူကြီးမင်းဟောအောင်ပါသူရေလိုက်စမ်းဟဲ့အောင်ပါသူရေလိုက်စမ်းဟဲ့လွတ်အောင်သာပြင်းလွတ်အောင်သာပြင်းအောင်ပါသူကြောက်တိုင်စရေမှာတိုင်းပြည်သားရလိမ့်မယ်လေအဲ့ဒါတော့ကဲကျေးရေကဲငါလိုက်ပြီစစ်သူချင်းဟောမှာကလေးနှစ်ယောက်စော့ကစားနေတဲ့အတန်တွေကိုနားထောင်ကန်။ဟောဘုံမင်းရဲ့ကလေးတွေကစားနေတာကိုဘာလို့နားထောင်အောင်ပါလဲ။ဟုတ်သူစစ်သူကြီးရဲ့ဒီကလေးတွေစော့နေရဲ့စကားတန်တွေမှာအောင်ပါသူကြောက်တယ်စသေးမှာတိုင်းပြည်သားရလိမ့်မယ်ဒီဆိုရင်စကားတန်ပါတယ်ဗျာ။ကလေးတွေကစားနေတာပဲဗျာပြောချင်တာပြောမှာပေါ့ဗျာ။ဟုတ်သေးဘူးစစ်သူကြီး။ကလေးစကားအယူစကားဆိုတာပွေးထွက်အောင်မှန်တတ်တယ်ဗျာ။အဲ့ဒီကလေးတွေစော့ကစားနေတဲ့အတန်အတိတ်နမိတ်ပဲတပေါင်ပဲဗျတပေါင်အောက်ပါသူရေလိုက်စားဟဲ့အောက်ပါသူရေလိုက်စားဟဲ့အောက်ပါသူရေလိုက်စားဟဲ့လွတ်အောင်သာပြေလွတ်အောင်သာပြေအောက်ပါသူကြောက်တိုင်စနေမှာတိုင်းပြည်သားရလိမ့်မယ်လေအဲ့ဒီခရီးတွေပြောနေတဲ့အောက်ပါသူကြောက်တိုင်စနေမှာတိုင်းပြည်သားရလိမ့်မယ်လေဆိုတဲ့စကားကိုဘယင်ကြီးကိုရှောက်ထားကြရင်မကောင်းဘူးလားစစ်သူကြီးကောင်းပါဘုံမင်းအားကောင်းပါကဲဒါဆိုရင်ကျွေနန်းတော်ကြီးကိုပြန်ကြမယ်ဗျာကောင်းပါဗျာလို့ဘုံမင်းကလေးတွေဆော့ကစားတဲ့တပောင်ရအောင်ပါသူကြောက်တိုင်စတဲ့မှာတိုင်းပြည်သားရလိုက်မယ်လေဟုတ်လားဟုတ်ပါတယ်ရှင်မင်းကြီးဒီကလေးတပောင်ဟာရာဇဝင်မင်းရဲ့ဆက်စည်ကြည့်သုံးခဲ့တဲ့ဇာတ်ဖြစ်ပါတယ်ခင်ဗျာရှင်မင်းကြီးမြို့တယ်ပဲဒီသားရာဒီဥရုဒံကာကွယ်ဖို့အတွက်ဒီတပောင်ဟာအသင့်တော်ဆုံးပါပဲခင်ဗျာဝင်းမင်းအောင်နာမည်ပါတဲ့လူဟာသူ့အသက်ကိုအသေးခံပြီးစတဲ့ပါမလားအောင်ပါသူတို့တော့ဒီတိုင်းရှာဖွေလို့မရနိုင်ပါဘူးခင်ဗျာကြီးမင်းတို့ရဲ့ပြည်ရဲ့နဲ့ရှာဖွေမှသာရနိုင်ပါမယ်ခင်ဗျာကောင်းပြီလေဒါဆိုရင်ငါကိုယ်တော်မြတ်အမိန့်တော်ချမယ်
အမိန်တော်နာခံစေမိန်တော်နာခံတင်းရှိရောက်မှာခင်ဗျာအောင်ပါသူကြောက်တိုင်ဆိုင်မှာမြို့တီလို့ရဒါကြောင့်မို့အောင်ပါသူကိုတွေ့အောင်ရှာထိုက်တန်တဲ့သဗျာကိုပေးရတကလှဲ့ပြီးမောင်းကြီးနဲ့ခိုက်ရကျင်ညာစေဗျာမိန်တော်မြတ်အတိုင်းပါခင်ဗျာစစ်သူကြီးနဲ့ဝင်းမင်းတို့ဒီကိစ္စကိုမပေါက်ကြားစေနဲ့နော်ပေါက်ကြားသွားရင်အောင်ပါတဲ့လူကိုရှာလို့တွေ့မှာမဟုတ်ဘူးဆွေးကြတော်မူပါမိဖုရားကြီးဗျာတို့အရင်မင်းမြတ်မြို့ကြီးရာ၌အောင်ပါသူနှင့်ပနဲ့ချမအောင်မြင်မည်အောင်ပါသူကိုယ်တိုင်အတွက်တွေ့ပါကသူတော်လက်တော်များပေးသနာသည်အရင်မင်းမြတ်အမိတ်တို့ကိုတကတော့ကြားလားဘီမင်းမြတ်ကြီးကမြို့တဲဖို့အတွက်ကိုတဲ့အောင်ပါတဲ့နာမည်နဲ့သူတွေကိုအလိုရှိတယ်တဲ့အောင်နာမည်ပါတဲ့သူတွေကိုဆုတော်လက်တော်ထိုက်ထိုက်တန်ပေးသနာမယ်တဲ့ရှင်းကြရမလားဟဲ့ပါရှင်ဟောဘာဖြစ်ရမှာလဲတော့ကျုပ်တို့သမီးလေးနာမည်ကမဲအောင်သားလေဒီငါတို့တင်းဆိုင်နေမြန်လဘဘပေးတော့အမြဲတမ်းရေကြီးနေတဲ့မြို့တဲလို့မရဘူးအဲ့တော့အောင်ပါတဲ့နာမည်တွေကိုသတိပြုတော့မြို့တဲမောင်ကြီးနဲ့ခတ်ပြီးပြင်ကြတာဖြစ်ပါဘော။ဟာဟုတ်နေတယ်ထင်ပါဘူးတော့။ဘယင်းလေးရဲ့ပရိယေဟာအင်မတန်ကြွယ်တယ်မင်းတို့ငါတို့ညာနဲ့လိုက်မမိဘူး။ဟာကိုတက်ကရဲ့အဲ့ဒါဆိုရင်ဒုက္ခပါပဲတော့။ဟိုမီးမရာတွေကမောင်ကြီးနဲ့လက်ခတ်နေတယ်ကျုပ်သမီးလေးအိမ်ရှိရောက်သွားလို့သမီးလေးကြားသွားရင်ဘယ်လိုလုပ်မလဲ။ဟုတ်ကဲ့။ငါတို့မီးတို့ကျူပြီးအတိပေးဖို့ညာစုကြောက်ကြမှာဖြစ်မယ်။ဟုတ်တယ်ဟုတ်တယ်ဟဲ့မင်းတို့ရှင်းနေမမလေးကိုအခုချက်ချင်းအမြင်လိုက်ခဲလို့တော့ခေါ်စားဟုတ်ကဲ့ဟုတ်ကဲ့အောင်မပါရူလိုက်ရှာနေတယ်။ဟုတ်ပါ။အောင်ပါတဲ့လူကိုတွေ့လို့ရှိရင်သူ့တော်လက်တော်ပြသနာမယ်။အမိနာမည်ကမဲခေ။တနင်းလာသမီး။တနင်းကနေနဲ့တနင်းလာဆိုကတ်နေတာ။ဘာဖြစ်လို့များတနင်းကနေသမီးမဖြစ်လဲမသိဘူး။တနင်းကနေသမီးဖြစ်လို့ရလို့သူ့တော်လက်တော်တွေရမှာ။သမီးနာမည်ကဘာလို့လို့လဲ။မဲသေးနဲ့တောက်ကြပါလေ။အမိလို့ကလည်းဘာလို့သမီးတို့တနင်းနေမှာမွေးပြရလဲ။အော်သမီးရဲ့။ဘယ်လာတဲ့နေ့မွေးရတာပေါ့။အဲ့ဒါဆိုရင်နော်အမိကဘာလို့တနင်းကနေသမီးဖြစ်ချင်ရလဲ။အမီးရဲ့အမေကတနင်္လာနေ့မှာပိုင်းလာတော့တနင်္လာသမီးဖြစ်တာပေါ့အမီးရဲ့ဟုတ်ပါသမီးရဲ့အမီးတို့သားမီးကံမကောင်းဘူးဒီနေ့တည်းမှာလေတနင်္လာသားသမီးတွေများတော့ကံကောင်းလိုက်တာအမီးနဲ့အဖသမီးတို့မိသားစုဘာအကြောင်းကိစ္စများရှိလို့ခေါ်တွေ့တာလဲဘယင်းမင်းမြတ်ကအောင်နာမည်ပါတဲ့လူတွေကိုဆုတော်လက်တော်များချီးမြှင့်မယ်ဆိုပြီးတော့မောင်းကြီးနဲ့ခတ်ပြီးကျင်းကြားနေတယ်ဟာကောင်းတာပေါ့အဖရဲ့အောင်ပါတဲ့နာမည်ဆိုတော့သမီးနာမည်ကမေအောင်သားလေဘယင်မင်းမြတ်ကြီးရှိကိုတွားပြီးစုတော်လက်တော်တွေထုတ်အောင်မယ်ငါသမီးအဲ့လိုပြောမယ်ဆိုတော့တိလို့အဖအခုလို့သမီးကိုကြိုးခေါ်ပြီးတော့တတိပေးတာဘာဖြစ်လို့လဲဖရဲ့ဟောသမီးရဲ့သမီးရဲ့အဖကလေဘယင်မင်းမြတ်ကြီးမောင်ကြီးနည်းလေခတ်တာကိုတန်ရရှိနေတာဘလို့တန်ရရှိတာလဲခင်ဗျာဒီလိုကအောင်ပါတဲ့နာမည်တွေကိုစတည်ပြီးတော့ဘယင်မင်းမြတ်ကမြို့တယ်မယ်လို့အဖမြင်နေတယ်မဖြစ်နိုင်တာအဖရဲ့
အောင်ဆိုတော့အောင်အတိတ်အောင်နမိတ်ကိုစောင်းတာအောင်ဘာတဲ့နာမည်ဆိုတော့ရှာမရှာဟဲ့သမီးအဖပြောတာကိုနာခံလေအဖသမီးတို့တဲ့အတွေ့အကြုံအများကြီးရှိလို့ပြောနေတာသမီးကတော့လေမောင်ကြီးနဲ့လေခတ်တန်ကြားရတယ်ဟာဘယင်မင်းမြတ်ကြီးရှိကိုတွားပြီးကျမကမေအောင်သားပါအောင်ပါပါတယ်လို့ပြောပြီးစုတော်လက်တော်တွေထုတ်ချင်နေတာတပီးဘာမှမပြောနဲ့ဒီနေ့ကစပြီးတော့သမီးနာမည်ကိုဘယ်သူပဲခေါ်ခေါ်မထူအောင်တော့အိမ်ထဲအိမ်ပြီးမထွက်နဲ့ဒါအဖနောက်ဆုံးသတိပေးနေမယ်ငါစကားကိုနားထောင်မိမအဲဆိုတော့ပြန်လာ။အားလည်းငွားလည်းသိပြီ။ဆိုတော့ပြန်လာခဲ့မယ်။ရဲမက်တွေမောခုတန်ကြလို့ရှိရင်မင်းရောကလေးတွေရောအိမ်ထဲကနေအိမ်ပြီးမထွက်နဲ့နော်။ဘာဖြစ်လို့လဲတော့။ဩအောင်ပါသူကြောက်တိုင်းစရေမတိုင်းရွှေပြည်တာယာလိမ့်မယ်လဲဆိုတဲ့တပောင်ပေါ်နေတယ်လေမိမရဲ့။အဲ့ဒီတပောင်ဆိုရအတိတ်ပဲကဘာလို့ပြောတာလဲ။အောင်ပါတဲ့လူအရှင်လက်လက်မြေမြုပ်ကြောက်တိုင်းဆိုင်အဲ့ဒါမှမျိုးတီတို့ရမယ်ဆိုတဲ့သဘောပေါ်မိမရဲ့ဟင်ဒါဆိုရင်ရဲမက်တရားမောင်းတီးပြီးတော့အောင်ပါတဲ့နာမည်ကိုလိုက်ပြီးတော့ရှာနေတာပေါ့ဟလာဒါပေါ်မိမရဲ့ဘီရလေအဲ့သဘောတိုင်းအောင်ပါတဲ့လူတွေ့လို့ရှိရင်ကြောက်တိုင်ဆိုင်ဖို့ငကေသေးရွာမှာမြေကျွေးတော့တူထားပြီးပြီမိမရဲ့အမလို့ကြောက်လိုက်တာတော့လူအရှင်လက်လက်ကျွေးနေထည့်ပြီးတော့ကြောက်တိုင်ဆိုင်မယ်ဟလာအိုးကျုပ်ကအပြင်မထွက်ရတော့ပါဘူးတော့မထွက်ရတော့ပါဘူးကြောက်လိုက်တာအဲ့ဒါကြောင့်ဘင်းရောကလေးတွေရောအိမ်ထဲကနေအိမ်ပြင်မထွက်ပါနဲ့လို့မှားနေရတာပေါ့အေးဟုတ်ဒါဆိုလို့ရှိရင်ရှင်ဟိုနွားတွေကိုမြန်မြန်တိုက်ပြီးတော့ပြန်လာခဲ့နော်ကြာမနေနဲ့သီးလားအေးပါအေးပါမောင်မင်းတို့ကိုယ်တိုင်အရတကာလှဲ့ပြီးမောင်ကြီးနဲ့ခတ်လို့အောင်ပါသူကိုရှာခိုင်းလိုက်တာအခုချိန်ထိတယောက်ကမှမတွေ့သေးပါလားမှန်လားပါမြို့တီယာမှာအောင်ပါသူကိုစည်သေးမယ်လို့ကြိုသိထားပုံရတယ်ခင်ဗျာဒါကြောင့်မလို့အောင်ပါသူကိုယနေ့တိုင်ရှာမတွေ့သေးကြောင်းပါခင်ဗျာမြို့တီတယ်ဆိုတာမလွယ်ပေဘူးဝတ္တံကာလမိုးမကြခင်ပနတ်တော်တွေရိုက်လို့အားလုံးစီမံဆောင်ရွက်ထားမှတင့်တော်မယ်မိုးကြသွားရင်ငါကိုယ်တော်မြတ်ရဲ့အစီအစဉ်အားလုံးပြတ်ကုန်မှာပေါ့အရှင်မင်းကြီးနှမတော်အကြံရပါပြီခင်ဗျာဗာမြန်းတော်မူပြီခေါင်းရဲ့တဏှုံတင်စမ်းပါဦးညဘက်အချိန်မတော်လူချေတိတ်ချိန်မှာအောင်ပါတဲ့လူနာမည်ကိုခေါ်လိုက်လို့ရှင်ထူးနိုင်ချေရှိပါတယ်ခင်ဗျာမိဗျာကြီးတန်တော်ဦးတင်တာမှတ်မိသားပဲကဲငါကိုတော်မြတ်အမိန့်တော်မှတ်မယ်နာခံစေဗျာမိန့်တော်ဦးနာခံရင်အသိရှိရမှာဗျာညဘက်လူကြီးတိတ်ချိန်မှာအောင်ပါတဲ့အမိကိုခေါ်ပြီးအောင်ပါသူကိုမတွေ့တွေ့အောင်ရှာစေအမိန့်တော်မိန့်တော်မြတ်အတိုင်းပါဗျာဆုံးရှုံးကြရလို့ကေဝိပုံမှာငါရင်ရဲ့တန်ရာရရခုချိန်ဒီမှာပျောက်သေးနင်းကငါဆုံးရှုံးကြရတယ်နင်းလည်းငါ့ကို
ထိုက်တန်နဲ့တန်ရာတန်ကြီးပြန်ပြီးဆက်ရဘလာပဲအာမအောင်မောင်းကြီးနဲ့ဆက်ဆက်။အောင်းနာမည်ပါတဲ့သူကတော့တယောက်မှထွက်မလာပါလား။ဟာ။ကလေးနဲ့မိဖုရားကြီးရဲ့အမေကိုမလွန်ဆန်တဲ့သူကတို့တို့ဒီလိုရှားနေတာ။ကျုပ်တို့စိတ်ပြက်ပြီဗျာ။ဒီဒီသားအရာဒီဥဒုဆိုးရတယ်။ဒီမှာမြို့တည်လို့ဖြစ်နိုင်မယ်မထင်ဘူးဗျာ။ချစ်သူကြီး။တူတူနဲ့ပြောဦးနေဗျာ။တော့ကြာရှင်မင်းကြီးနဲ့မိဖုရားကြီးကြားသွားလို့အပြည့်တို့ရှာပြီ။တို့တို့ကုမြခံရပါအောင်ပဲဗျာကျုပ်တို့ဒုက္ခရောက်နေတာဝုံမင်းကြောင့်ဘာဆိုင်လို့လဲဗျာဝုံမင်းမဲ့ကလေးတွေကစားနေတာအောင်ပါသူကြောက်တိုင်စတဲ့မှပြည်သားရလိမ့်မယ်လေးဆိုတဲ့တပေါင်းကိုဘယင်ယူဝုံမင်းကမျက်နှလုံးမျက်နှာမျက်နှာလုံးပြီးရှောက်ခဲ့တာလေဟိုဒါကတော့စစ်သူကြီးရေကျုပ်လည်းအဆင်ပြေမလားလို့ရှောက်ထားမိတာပါဗျာဒါဆိုကျုပ်တို့မှာရှာမတူဘဲနဲ့ဒုက္ခရောက်နေပြီဗျာဝုံမင်းဝုံမင်းတို့ဟဲ့အတင်းရမတူရဲ့ကွကျွန်တော်မျိုးကကြည်တက်ဝင်ရဲ့တာမောင်မလားဘာများလျှောက်ထားစရာရှိလဲဘာလို့ပဲစစ်တယ်အောင်ပါတဲ့နာမည်ကျွန်တော်မျိုးရောမရှိပါဟမ်အောင်ပါတဲ့သူဟုတ်လား तू ကဘာသူလဲဘယ်မှာလဲကျုပ်တို့ကိုအများဆုံးလိုက်ပြန်လားကျွန်တော်မျိုးတို့နေတဲ့နဂပေရွာတောင်ပိုင်းမှာယောက်ျားလေးတော့မဟုတ်ဘူးမိကလေးပါသူ့နာမည်ကမင်းအောင်တာတဲ့ဟန်ကြလိုက်တာဗျာအောင်ပါတဲ့သူတွေ့ပြီဆိုတော့တို့တို့တွေ့ဟန်ကြပြီဗောဟိုမင်းဟာဟုတ်ပြီအဲ့အောင်ပါတဲ့သူတွေ့ပြီဆိုတဲ့အကြောင်းဘယင်မင်းမြတ်ကိုရှောက်ထားရမယ်ဒါမှခင်ဗျားတို့ကျုပ်တို့သူ့တို့လက်တော်တွေအများကြီးရပါဗျာအများကြီးရပါဝင်းမင်းတို့ဟုတ်သူ့တို့လက်တော်ရရင်ကျွန်တော်မျိုးယူမနေပါလားရစီရမှာဗောမောင်နှံကရေရစီရမှာဗောမောင်သာမောင်ကြီးမောင်ကြီးမိတ်ဆွေတွေနဲ့ကော်ရုံထွက်ဖို့ချိန်ထားလို့မတော်မဖြစ်သွားအောင်ပါမောင်သားကလည်းကိုလေးလက်ဝင်နေဆိုတော့မောင်ကြီးစိတ်မချပါဘူးဘာစိတ်မချနိုင်ရှိလဲမောင်ကြီးရဲ့မောင်သားကလေဒီမှာသားတယောက်တောင်ဖွားပြီးနေပြီအเจ้าကိစ္စရှိလို့ရှင်အမေနဲ့အဖေကိုလှခေါ်လိုက်မှာပေါ့မောင်ကြီးရဲ့မောင်ကြီးသွားမယ်ခေယူတာဖြောင်းဖြောင်းပြပြသွားနော်ဩဒါနဲ့မောင်ကြီးမောင်သားကိုအရေးကြီးတာတခုမှားဆရာရှိတယ်ဘာမှမလဲမောင်ကြီးမူမတ်တွေကမောင်းထုပြီးအောင်ပါတဲ့နာမည်ခေါ်လို့ရှိရင်မဲအောင်သာမထူရအောင်နော်အင်းနဲ့မြင်လည်းမထွက်နဲ့နော်ဘာဖြစ်လို့လဲမောင်ကြီးရဲ့ဘယင်မင်းမြတ်ကအောင်ပါတဲ့သူရဲ့နာမည်ကိုစည်သေးပြီးမြို့တယ်မယ်လို့မောင်ကြီးတည်တည်ကြားနေရတယ်မဖြစ်နိုင်တာမောင်ကြီးရဲ့ဘယင်မင်းမြတ်ကလေအောင်ပါတဲ့နာမည်တွေကိုစူးပြီးတော့လေမြို့တယ်တဲ့နေရာမှာပန်းနေပါလေကြက်ခိုင်းမှုနေမှာပေါ့ဟာမဲအောင်သာရဲ့ဘယ်ကလာပန်းကြက်ခိုင်းရမှာလဲအောင်ပါတဲ့သူကိုစည်သေးပြီးကြောက်တိုင်ဆိုင်မြို့တယ်မယ်လို့မောင်ကြီးတည်င်းအတိကြကြတယ်စိတ်ပူတဲ့အောင်ကမောင်ကြီးရဲ့ရွာထဲကလူတွေကလေမဟုတ်မဟန်ရှောက်ပြောတာနေမှာပါမောင်ကြီးရဲ့ဒါမှမောင်ကြီးအောင်ပါတဲ့နာမည်တွေကလေအောင်အတိတ်အောင်နမိတ်ကိုစောင်းတာရှင့်ဘယင်မင်းမြတ်ကြီးကလေမြို့ရွာတည်တဲ့အချိန်မှာအောင်ဓာတ်ကိုလိုချင်လို့အောင်ပါတဲ့နာမည်တို့မောင်းထုတ်ပေးရှာတာနေမှာပေါ့ဟိုအောင်တိတ်ပဲဆက်ဆောင်အောင်နမိတ်ပဲဆက်ဆောင်အောင်တက်ပဲဆက်ဆောင်အောင်ပါတဲ့နာမည်ကိုခေါ်ရင်မထူးပါနဲ့မဲအောင်သားရဲ့အိမ်ရဲ့လေအမေမထွက်ပါနဲ့ကဲပါမောင်ကြီးရဲ့မောင်ကြီးအဲ့လောက်တော့စိတ်မချဖြစ်နေလေအောင်ပါတဲ့နာမည်ခေါ်ရင်လဲလေကဲမဲအောင်သားကမထူးဘူးအိမ်ထဲကအိမ်ကြီးလည်းမထွက်ဘူးကဲစိတ်ချပါလားကဲအဲ့ဒါဆိုရင်မောင်ကြီးကိုတောင်းခွင့်ပြုဟုတ်ကဲ့ဒါအဖတ်တောင်းမယ်နော်ဟုတ်ကဲ့ပါThank you.
ဘလို့ဝမင်းအောင်ပါတဲ့လူရဲ့နာမည်တွေ့ပြီဟုတ်လားမှန်လားဗျာအောင်ပါတဲ့သူတွေ့ရှိုံနဲ့မကပါဘူးခင်ဗျာသူနေတဲ့နေရာကကျွန်တော်မျိုးအတိအကျသိရှိကြောင်းပါခင်ဗျာဝမင်းနာမည်အပြည့်စုံနဲ့နေရာအတိအကျအမြန်ဆုံးလျှောက်တင်စမ်းမှန်လားဗျာအောင်ပါတဲ့သူရဲ့နာမည်အပြည့်စုံဟာမဲအောင်သာလို့ခေါ်ပါတယ်ခင်ဗျာနေကတိရွာတောင်ပိုင်းမှာနေပါတယ်ခင်ဗျာသူ့မှာယောက်ျားနဲ့ကလေးတယောက်ပါရှိကြပါခင်ဗျာဩသူ့အမိကမဲအောင်သာနေကတိရွာတောင်ပိုင်းမှာနေဟမ်မှန်လားပါသူရှိရာရက်ကိုကျွန်တော်မျိုးတို့သွားရောက်ပြီးတော့မဲအောင်သာလို့ခေါ်လို့သူကထူးရင်ကျွန်တော်မျိုးတို့အကြံစီအောင်ပါပြီခင်ဗျာအရှင်မင်းနာမည်အပြည့်စုံနေရာအတိအကျသိပေမဲ့လေမလွဲအောင်လို့ပုံနှဖြူပုံနှညိုတွေနဲ့သေချာတွက်ချက်ပြီးအချိန်ကောင်းရမှလားအောင်ပါတဲ့နာမည်ကိုခေါ်ဆိုတင်ကြောင်းပါဖေ။ဒီဗျာကြီးအကြံပြုတာမှန်မိသားပဲမှန်မိသားပဲကဲဒါဆိုရင်ငါကိုယ်တော်မြတ်မိန့်တော်ချမယ်မိန့်တော်နာခံစီမိန့်တော်နာခံရအသိရှိကြောင်းပါဖေ။ဒီဗျာကြီးလျှောက်တင်ချက်အတိုင်းပုံနှဖြူပုံနှညိုပညာရှိပုံတော်များကိုတွက်ချက်ခိုင်းပြီးသူတို့ပေးတဲ့အချိန်ခါမှာမဲအောင်သာဆိုတဲ့နာမည်ကိုခေါ်စီဗျာအမိန်တောသိစီအိမ်မိုးကြကိုရနေလာကျုပ်စုံစမ်းထားတာတော့လေအောင်မရခင်မောအလုပ်ကိစ္စနဲ့ခီးဖက်သွားတယ်အိမ်မှာတူသားနဲ့တူနဲ့လျှောက်ထဲပဲကြံနေဗျဒါခွင့်ကောင်းမယ်ဗျကျုပ်မေအောင်သားရဲ့နာမည်ကိုခေါ်လိုက်တော့မယ်ဗျခေါ်လိုက်တော့မေအောင်သားရေမေအောင်သားမေအောင်သားရေမေအောင်သားရေမေအောင်သားရှင်ဘယ်သူလဲမောင်ကြီးပါမောင်ကြီးကလေညာကြီးအချိန်မတော်ပြန်လာတယ်အေးကွယ်မေအောင်သားမေအောင်သားလာပြီမောင်ကြီဘယင်းမင်းနဲ့ဖမ်းလာမေအောင်သားမှာဘာဖြစ်ရှိလို့လဲစစ်တူကြီးရေဘယင်းမင်းမြတ်မျိုးသစ်တည်တဲ့နေရာမှာအောင်နံမဲပါတဲ့မေအောင်သားကိုစတိပြီးကြောက်တိုင်ဆိုင်ပြီးရှင်ဒါဆိုမေအောင်သားတက်မလို့ဗောဟုတ်တယ်မတက်ဖာနဲ့ဝမင်းရေမေအောင်သားလေကိုလေးလက်ဝင်နေပါရှင်မေအောင်သားတနာမမတက်ဖာနဲ့နော်တော်တိတ်ဘယင်းမိတ်ဆိုပဲလူမလို့ဆန်လို့မရဘူးမေအောင်သားမတက်ပါနဲ့စစ်သူကြီးရေမေအောင်သားရဲ့ယောက်ျားခရီးသွားနေလို့ပါ
没有在有家开呀别拉的起来，没有在扫描这种。哦，没扫来不？家娃的后面，爷们都没有老攀比，快给家人。别路，这米里没熬的，我们那爷们的也跑到家去了。好，好白天。郭大哥，老板郭大哥耶，这马这米里我们的爷们的跑到阿比的，给吧哦，这马这米里给吧哦。没有嘛，俺家的米有，啊，但那表嘞，姑娘没有考耶，不如俺考考，没出奈路，那位。ไอ้เนี่ยเอ็งเปียวมาถั่วแหน่ลุงาเปียวท่าเนี่ยอะคูรออะศีลละอติตัสตีขายรอบเลยมะฮูอะลุไม่เสียเสียหูจม่าตะมีลีโอไม่ตาบ่าวกูตะกะจม่าตะมีลีฉิ่งนี่ติบ่าไปดอจม่าตะมีลีโอไม่แก่ไหนดอล่ะจม่าตะมีลีโอแก่บ่าวกูตะกะเอมาตะไหนแม่อุมาเองาบ่ตัดไถโนดาเมอะเมแม่ไม่กูพี่ชายสวยคนเสียมีคนเสียกูไม่ขายอ่ะป่ะจ้าลูกบ้านเก่าจ้าเสียละตัวจะมาทำไมเลยอ่ะลูกแม่พี่เลยเลยใจแค่บ้านเลยไปเที่ยวบ้านเลยกูไม่อยากเชื่อใหม่ป่ะอาเราเดี๋ยวมาจะมาทำไมมาที่นั่นแม่ชีด่าละเลยไม่เอาไงเอาไปแล้วนะแม่ว่าอามีเบบีน้องอาตมีเลี้ยงคุณพี่โซเนจว่าอามีพี่บ้าอามีพี่บ้าไม่เลยแม่ว่าวันช่วยเลี้ยงตีบ้าอุตมีเฮ้โอเคตมีโอเคตมีเลี้ยงไม่เอาละเอาไปแล้วนะแม่กูเบบีพาลูกบีพี่บ้าเสียสวยแม่เอาได้ตะบี้แม่เอาได้ตะบี้เลยอ่ะไม่รู้จะเอาอะไรตาบาลงมาเลยตาไม่รู้ว่าแม่ตาเนี่ยเบยตาเลยตาไม่เบยแล้วมึงอามึงตาบ่ได้อาจารย์ล่ะแม่ตาแหละไอ้น้องเนี่ยตาเอาถ่าไปเบยที่ชอกตัวเนี่ยแหละไม่ติดหูมึงโง่แน่เนาะมึงน่ะตึกๆๆแม่ตาเบยมาชอกไม่ตัวบ่ตีลีญาติว่ามึงแม่เนี่ยเย็บแม่ดิอ่ะแม่ตาเอาพั้นตัวดาบ่ะอ๋อมูมันเนี่ยเย็บแม่ตัวเมียงตาพันทวายหอบบาเลยตะทีลีฮะมูมันดิเย็บแม่ตัวเมียงตาพันทวายเลยสิโหเมียงตามาบาปิสิโหลเลยญาติโหมูมันดิอ่ะเมียงตาเมียงตาโหลขอเลยเมียงตาแลชิ้นโหลทุไล่เมียงตาแลไอ้หนูเล็กก็ถั่วละโหมูมันเนี่ยเย็บแม่ตัวพันทวายเอ๊ะเปียฮะตั๋วไปว่ะกูจะแน่บาบิไม่เอาตาไม่เอาตาบดุก็ไม่ทุบมาเนี่ยไอ้แน่เนี่ยมันทั่วบาเนี่ยโหลมองนี่อตันๆมาตาแย่เนี่ยกว่าตาตาเมียเย็บแม่ดิพ้าตัวบีเนี่ยตาเมียอัตถ์ขาเรามาตาเมียอภัพเปิ้ลสกาวน้าไม่ท่องตาเนี่ยอภาพตาเมียท้าตัวบีได้อภาดูตามีมาပြောတယ်မတွတ်နဲ့ဆိုတွတ်တယ်ဘယ်သူမှမတွတ်ပါနဲ့ဆိုထူးတယ်ဒါ
当年把我打的差多了，老大爷嘛，他把你打的不嫁给了吗？ရှိတော့မောက်မှာအတနာခံပြီးတောင်းမနာတော့မရတော့ဘူးမင်းအောင်သားရဲ့ယောက်ျားကတော့တော်တော်လေးကိုခံစားမှာပဲနော်ခံစားရတာပေါ့တော့သူတို့လင်မယားအရန်ချစ်တာမင်းအောင်သားရဲ့ယောက်ျားကအပြင်းမထွက်ပါနဲ့နာမည်ခေါ်ရင်မထူးပါနဲ့မှားသားရဲ့သားနဲ့နာမည်ခေါ်တာကို तू ကဘာလို့ထူးရတာလဲဒါတော့ကို့နာမည်ခေါ်မှာတော့ရောင်ပြီးတော့ထူးမိမှာပေါ့ဘင်းအမေအနာဆိုတာတော့လွန်ဆန်လို့မရဘူးလေစိတ်မကောင်းလိုက်တာတော့မယောင်သားလေးတော့အရှင်လက်လက်ညည်းကျွင်းနဲ့ထည့်ပြီးတော့ကြောက်တိုင်စိုက်ပြီးတရေခါတော့မဲတော့အောင်ပါသူကြောက်တိုင်စရေမှာတန်းရွှေပြီးတာယာလိမ့်မယ်လေးဆိုတဲ့တပေါ့မှာတဲမှန်နေပါလားကို မောင်တော်ဖေဟာမဲအောင်သားကိုစစ်တီရဲမဲ့တွေဖမ်းဆီးခေါ်ဆောင်လာပြီဖေဟာမောင်တော်ဖေဟာမဲအောင်သားကိုဘယ်လိုစီရင်ရမှာလဲဖေဟာပုံနှစ်ဖြူပုံနှစ်ဖြူပညာရှိအမတ်တွေတွက်ချက်လို့ချိန်ပြည့်တယ်မဲအောင်သားကိုကျွန်းနဲ့ထက်ကြောက်တိုက်ဆိုင်ပြီးစည်လေးလိုက် မဲအောင်သားမှာယောက်ျားနဲ့ကလေးတယောက်ကြံခဲ့မယ်ဆိုတော့စိတ်မကောင်းကြပဲမောင်တော်ဖေးရဲ့သူကလည်းအောင်ပါတဲ့မဲအောင်သားဆိုတဲ့နာမည်နဲ့ကလေးတော့မောင်ဖေးကသူ့ကိုစည်းစင်ပါမယ်နမတော်ရဲ့ဒါပေမဲ့အများပြည်သူကောင်းစားရေးအတွက်မဲအောင်သားတယောက်ကိုတော့ ဟုတ်လားမယောင်သားကိုရဲမှတ်တရဖမ်းခေါ်ပါပြီကြောက်တိုက်ဆိုင်မဲ့နေရမှာအရှင်လက်လက်စတိတော့ဟင်ဟုတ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 ်
မျက်မြင်ကိုတွေ့တွေ့ရတော့ဝါသာလိုက်တာဝါသာလိုက်တာဘူနန္ဒာဘူနန္ဒာပဲမယောင်သားကိုချစ်တယ်ဆိုဟဲ့ကျွန်းကြီးအချစ်ကြီးရင်မျက်ကြီးရင်မယောင်သားငါ့ကိုထားပြီးတံပြင်းစိုးယူကြောင်မူသူငောက်ထိုက်တန်နဲ့တန်ရတန်ကြီးပြန်ပေးဆက်ပြန်ပေးဆက်ရတာဟဲ့ရဲ့ကျူကြီးဒါနန္ဒာရဲ့အောင်ပွဲပဲတောက်စဘီမင်းမြတ်ကတိုက်ခိုင်းတာဘီမင်းမြတ်ကအမိန့်ကိုဖိစားရင်
စင်စင်မျိုးဆက်တတ်ခံနေတော့နေမသိဘူးလားကျမလို့ပြပါရှင်တော့ကျမမတတ်ပါနဲ့ကျမပိုက်ဆိုင်နေမြစီးစဲဥစ္စာအားလုံးရှင်တော့ကျမပြေးပါမယ်ကျမလို့ပြပါတော့ဟဲ့လေရတာနေကတော့စီးစဲဥစ္စာလာပြီးတော့မစီးအောင်နေနေကတော့လွတ်လိုက်ဘီအမီကြီးကတော့တားပါတော့ကတော့တားပါတော့မတတ်ပါနဲ့ရှင်ကျမတော့ပါပါလို့ကျမမတတ်ပါနဲ့ရှင်မတတ်ပါဟာလာငါအဖနဲ့ငါရဲ့ခင်မွေးစကားငါနာမထောင်လို့အခုတော့ငါအသက်ခံရလို့မယ်ငါသားလေးနဲ့လည်းငါခွဲရတော့မယ်ငါပိုက်ထဲကငါရဲ့အရှင်သူလေးဟာငါနဲ့အတူတူအသက်ခံရတော့မှာပါလားဒီကြီးနမထဲတပီကျောက်စားလိုက်ဆိုင်ညဖို့ပြီးသရဲမယ်မသိခင်တော့သူ့တော့အိနေရမနေယူအမီနဲ့အဖာခရောပါတယ်ဂျမိုက်ခင်မို့လဲခရောကျမသည်ဤနဂတိရွာတွင်တနင်းသာဤမြို့တည်ရန်အတွက်အစတိခံသောကြောင့်နှစိမ့်ဘဝဖြင့်ဤတနင်းသာဤတနယ်လုံးအပိုင်စားရပါလို့မေအောင်ပါ ဂျင်းနေကိုဆင်မေအောင်သားဒီထဲမှာကြောက်တိုင်ဆိုင်ဖို့တွေ့တော်တယ်ပြလာခဲ့တော်တယ်ကိုဒီတဲတဲ့ကိုဆိုင်ကြောက်တိုင်ရှင်သခင်မမဲအောင်သာသူ့အသက်ကိုဇေယျခံပြီးတဲ့နောက်ပိုင်းမှာဒီကြောက်တိုင်ကိုအဆောင်ဖြစ်ပြီးဒီနယ်ကိုအပိုင်စားရခဲ့ဒီနယ်ကိုလည်းစောက်လျှောက်တယ်ဒီနယ်မှာရှိတဲ့လူတွေကိုလည်းစောက်လျှောက်တယ်ဒီနယ်မှာဘေးအန္တရာယ်တစ်ခုကြာရောက်လာတော့မယ်ဆိုရင်ကြောက်တိုင်ကသွေးတွေယူစီးပြီးတော့သတိပေးလေးရှိတယ်ကွယ်ဘာဟုတ်လဲဟိုကြောက်တန်းနေသွေးတွေစီးကြလာတယ်ဟုတ်လားဟုတ်ဟုတ်တယ်မောင်လေးရဲ့တင်းလာရီတန်းရကိုင်းတန်းသေးသားဆိုတော့ပင်လည်းလည်းနီးတယ်လေလေးမွေးကြလာပြီးမုံတိုင်းလေးကြတော့မဲဆိုရင်အဲ့ကြောက်တန်းကသွေးတွေယူစီးကြလာပြီးသတိပေးတယ်အဲ့လိုသတိပေးတယ်ဆိုရင်နေသူနေသားတွေအားလုံးကဒ
တဘာဝဖေးတန်လုဖို့အတွက်ရှောင်းတင်းဝင်ရတာပေါ့ကွယ်ဟုတ်တယ်ကျောက်တန်ရှင်သခင်မရဲ့ကျေးဇူးတွေကိုကျွန်တော်တို့နေဦးနေသားတွေအတီတော့မှာသူ့ကိုမယိုမတိမလေးမစားလုတဲ့သူတွေဆိုရင်သူကဒုက္ခပေးတတ်တယ်ဟာကျွန်တော်ရဲ့ကိုယ်တွေပါဟုတ်ကဲ့ပါဗျာကျောက်တန်အချင်းစမတမိုင်းကြောင်းတွေကိုကျွန်တော်စစ်ချီလက်ချင်နဲ့ရှင်းပြပေးရတဲ့ဦးလေးတို့ကျေးဇူးအများကြီးတင်ပါတယ်အေးကွယ်မောင်ရင်ကြောက်တယ်အရှင်သခင်မပူဇော်ဝဲကြရင်လာပြအောင်တောင်းကွယ်ဘလောက်စီကားတယ်ဘလောက်တကူးကြီးရဲ့ဆိုရင်မောင်ရင်တွေ့ရလိမ့်မယ်ဟုတ်ကဲ့ပါဦးလေဟိုကြောက်တယ်အရှင်သခင်မပူဇော်ဝဲကြရင်ကျွန်တော်လာခဲ့ပါမယ ဘေးအနေရကြောက်ရောက်တော့မယ်ဟုတ်လားမဆုံးဟုတ်တယ်လေမတူစားရဲ့ဒီနေ့ဟာဒီနေ့ဒီနေ့လာခွန်နေလေမတူစားရဲ့လာခွန်နေဟုတ်တယ်ဒီနေ့တော့ဝိုင်းမှာတဘာဝဘေးအနေရကြောက်ရောက်တော့မယ်ဆိုရင်ဟိုအခုလို့လာပြေလာခွန်နေဒီမှာအဲ့ဒီကြောက်တန်ရှင်မရဲ့ကြောက်တန်ရသွေးတွေရိုစီးပြီးကျန်လာတတ်တယ်လေမတူစားတဘာဝဘေးအန်နေရကြောက်ရောက်တော့မယ်ဆိုရင်ကြောက်တန်ရှင်မရဲ့ကြောက်တန်ရဘာဖြစ်လို့သွေးတွေရူစီကြလာလဲအဲ့ဒီကြောက်တန်ရဲ့အောက်မှာလေကြောက်တန်ရှင်မရဲ့အသက်ကိုရှင်လက်လက်ကြီးစတဲ့ပြီးတော့အဲ့ဒီကြောက်တန်ကြီးစိုက်ခဲ့တာမတူစားရဲ့အဲ့ဒါကြောင့်ဘယင်မင်းမြတ်ကဒီနယ်ကြီးတစ်ခုလုံးကိုလေကြောက်တန်ရှင်မကိုပိုင်စားပေးခဲ့တာလေအထာချောင်းကြောက်တိုင်ရှင်မနတ်စိမ့်ဘဝနဲ့ဒီနယ်ကြီးတစ်ခုလုံးဆောက်ရှောက်ခဲ့တာဒီနယ်ကြီးမှာအခုလိုသဘာဝဘေးအန္တရာယ်ကြီးကြောက်ရောက်တော့မယ်ဆိုရင်အဲ့ဒီကြောက်တိုင်ရှင်မရဲ့ကြောက်တိုင်ကသွေးတွေရိုစီးပြီးကျလာတတ်တယ်လေကျလာတတ်တယ်ဟိုကျောက်တန်ရှင်မအဲ့လောက်ဆွမ်းလာရင်ဆွမ်းတာပေါ့မတူစားရဲ့ကျမတို့ရဲ့တနင်းသားကြီးနေကြီးတစ်ခုလုံးဟာလေဟိုးအရှင်တော့ဟာတဘာဝဘေးအန္တရာယ်ကြီးကြောင့်ရေတွေလွှမ်းမိုးနေတာလေလူတွေနေလို့မှမရပဲအဲ့ဒီကျောက်တန်ရှင်သခင်မရဲ့အသက်ကိုစရေပြီးတော့အဲ့ဒီကျောက်တန်ကြီးစိုက်ပြီးတော့မှလူတွေလည်းနေလို့ရတယ်ညို့လည်းတင်လို့ရတယ်လေတော်သူစားရဲ့ဟိုကျောက်တန်ရှင်မအများအတွေ့သူ့တက်ကိုစည်းလိုက်တာပေါ့နော်ဒါပေါ့ဒါပေါ့ဒါပေါ့အော်တခုရှိသေးတယ်နော်အဲ့ဒီကျောက်တန်ရှင်သခင်မရဲ့နတ်နန်းနဲ့ဝင်ဖနှက်ချွတ်ပြီးမှဝင်ရတာနော်ကျမတို့မြန်မာနိုင်ငံကောင်လေအင်္ဂလိပ်တွေအုပ်ချုပ်စဉ်အခါအင်္ဂလိပ်ဘရင်ကစာချအင်းနစ်ကလေကျမတို့ရဲ့တနင်းသားကြီးနေကိုရောက်လာပြီးတော့အဲ့ဒီကြောက်တိုင်ရှင်သခင်မရဲ့နတ်နန်းလေးကိုဝင်တော့လေဖနှက်ချွတ်ပြီးမှဝင်တာနော်ပြီးတော့ကြောက်တိုင်ရှင်သခင်မကိုသူရောက်ရှိချောင်းဂါရဝပြုတယ်ကြောက်တိုင်ရှင်သခင်မရဲ့နတ်နန်းလေးကိုသူရောက်ရှိချောင်းဝင်လေကြီးပြားမှာကပီးထိုးသွားခဲ့တာနော်မလေးက
ျမတို့မြန်မာနိုင်ငံကိုလေဂျပန်နေလဲရောက်လာဩကျမတို့ရဲ့တနင်းသားကြီးနေကိုအုပ်ချုပ်တဲ့ခရိုင်အရာရှိရလေအဲ့ဒီနတ်နန်းထဲမှာကပီးထိုးသွားတဲ့အဲ့ဒီကြီးပြားကိုသူ့အိမ်ကိုယူသွားတယ်မကြပါဘူးတပတ်လောက်ပဲနေနိုင်တယ်အဲ့ဒီကြီးပြားကိုလေကြောက်တိုက်ရှင်သခင်မရဲ့နတ်နန်းထဲကိုအရောက်ပြန်ပေါ်ရတာနော်ကြောက်တိုက်ရှင်မတော်တော်စွမ်းနာပဲနော်စွမ်းနာပေါ်မှာသူစားရဲ့အခုကြောက်တိုင်ကြီးကသွေးတွေရိုစီးကြနေတယ်ဆိုတာလေကျမတို့နေမြေကြီးမှာတဘာဝဘေးအန္တရာယ်တွေကြောက်ရောက်တော့မယ်ဆိုတာကိုကြောက်တိုင်ရှင်သခင်မကတတိပေးနေတာတော့တတိပေးနေတာအာဟုတ်ဒါဆိုရင်ကျမတို့ဘယ်လိုလုပ်ရမလဲတော့ဆိုပြောပါဦးဟောဘာလုပ်ရမလဲမသူစားရဲ့တဘာဝဘေးအန္တရာယ်တွေကိုချိုးတင်ကာကွယ်နိုင်အောင်ရွာလူကြီးနဲ့ရွာသူရွာသားတွေအားလုံးသွားပြီးတော့တတိပေးရမှာပေါ့တော့ဟုတ်ကဲ့ဟုတ်ကဲ့ဟိုအဲ့ဒါဆိုရင်လေရွာသူရွာသားတွေနဲ့ရွာလူကြီးကိုကျမတို့သွားပြီးအချောင်းချလိုက်မယ်နော်အေးပါတော့အေးပါမြန်မြန်သွားပါတော့မြန်မြန်သွားပါကြောက်တိုက်ရဲ့သခင်မရဲ့ကျမတို့နယ်မြေကြီးတစ်ခုလုံးတဘာဝဘေးအနေရကြိုတေကာခွဲနိုင်အောင်တားဆီးပေးပါတားဆီးပေးပါတားဆီးပေးပါတခင်မရေတားဆီးပေးပါမာနှစိမ့်ပေါ်နေဒီတနင်းသာရီတနင်းပိုင်စားရတာဒီနေသူနေသားအားလုံးတဘာဝဘေးအန္တရာယ်ကင်းဝေးအောင်ငါကောက်ဆောက်ရှောက်ရမယ်